okay ကျွန်တော်အရင်ဗီဒီယိုမှာဒီသက်ဆိုင်ရာ ID စီနဲ့ဒီ extension တွေကိုပြပြပြီးဆိုတော့ဒီအရင်ဆုံးဒီ code လေးကိုစပြီးတော့ရှင်းပြမယ်ဒီ code ကိုကျွန်တော်နှစ်ပိုင်းခွဲလို့ရမယ်ဒါကို heading tag လို့ခေါ်တယ်ပေါ့နော်ဒါကိုတော့ function main function လို့ခေါ်တယ်ဒီ heading tag ကဘာကိုလုံးဆောင်တာလဲဆိုရင်ဒီ shed include ပေါ့နော် shed include ဆိုရဲကျွန်တော်တို့ဒီkeyword တစ်ခုနဲ့ဒီ file ထဲမှာဘာတွေပါကြောင်းကိုကျွန်တော်ဖော်ပြလိုက်တာနဲ့အတူတူပဲဆိုတော့ဒီ io string ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီ output ထုတ်တာတွေ user output ထုတ်တာတွေ user input တောင်းတာတွေကိုကျွန်တော်တို့ io string ထဲမှာပါတဲ့အတွက် shed include io string ဆိုပြီးတော့ထည့်လိုက်ခြင်းအပြင်ကျွန်တော်တို့ကoutput တွေသုံးလို့ရမယ် input တွေသုံးလို့ရမယ်ပေါ့နော်အဲ့လိုမျိုးပါနောက်တစ်ဟာလည်းရှိပါသေးတယ်ဥပမာ includeဒီ cmat တို့ဒါ basic ဟာတွေကိုကျွန်တော်ရေးပြတော့ဒါတွေအခုနားမလည်လေးရသေးတယ်ဘာမှမဖြစ်ဘူးC time လို့ဒီလိုမျိုးတွေလည်းရှိသေးရပေါ့နော်ဒါတွေကဘာတွေလောက်တာလဲဆိုတာတော့နောက်ကျရင်ပြပြပေးတော့မှာဒါ library ထည့်ရလို့နားလည်ထားရင်ရပြီဆိုတော့ဒီ function ဘာလဲဆိုတော့ဒီ C++ ရဲ့အဓိက main function ပေါ့နော်ဒီ function မပါဘဲနဲ့ကျွန်တော်တို့က code တွေရေးလို့မရဘူးဒီ function ထဲမှာပဲကျွန်တော်တို့က code တွေကို print ထုတ်ရမယ်user input တောင်းရမယ်အဲ့လိုမျိုးတွေလုပ်ရမှာပေါ့နော်ဒါကတော့ main function ပေါ့ဒီ standard C out ဆိုတာကတော့print ထုတ်တာပေါ့standard C out equal print ပေါ့standard C out ဆိုတာ print ထုတ်တာဒီမှာဆိုရင် hello cpp ဆိုပြီးတော့ထုတ်ထားတာကိုကျွန်တော်ခုနထုတ်ပြထားတယ်အဲ့လိုပေါ့နော် standard C out ကတော့ print ထုတ်တာဆိုတော့ programming language တစ်ခုကိုလေ့လာပြီဆိုရင်သူ့ရဲ့ data type တွေနဲ့ variables တွေကိုကျွန်တော်တို့ကတည်ထားဖို့လိုတယ် C++ ဆိုရင်ဘာ data type တွေရှိလဲပေါ့နော်data type တွေက int integer ရှိမယ်ပြီးတော့ float ပေါ့နော် float ဆိုတာကတော့decimal number တွေပေါ့ decimal number တွေရှိမယ်ပြီးရင်double ကလည်း decimal number တွေပဲဒါပေမဲ့ तू ကဘာ float နဲ့ပါကွာသွားလဲဆိုတော့ decimal ဒီ double မှာဆက်တဲ့ပမာဏ float မှာဆက်တဲ့ပမာဏတဲ့နှစ်ဆပုံများရဗျအဲ့ဒါကွာရယ်ပြီးတော့ကျွန်တော်boolean ရှိမယ်boolean ဆိုတော့ရှင်းလေးပဲ true or false ပေါ့ true or false ရှိမယ်ပြီးရင်ကျွန်တော် character ဆိုတာဘာလဲဆိုဥမာဒီကျွန်တော်ကျောင်းမှာရတဲ့အဆင့်တွေဗျာ A တို့ပြီးတော့ဒီ A တို့ B တို့ C တို့အဲ့လိုပေါ့ तू ကကြတော့ဒီ character 1 bit ပဲဆန်တယ်ဒီ integer ဆိုရင်32 bit float ဆိုရင်32 bit double ဆိုရင်64 bit boolean ဆိုရင်1 bit character ဆိုရင်1 bit ပေါ့နော်သူ bit တစ်ခုပဲဆန်တယ်သူ character ဆိုရဲ data type ထဲမှာကျွန်တော်တို့က data တစ်ခုပဲ store လို့ရမှာပေါ့နော်အဲ့လိုပေါ့ပြီးတော့ string ဆိုတာရှိတယ် string ကတော့ဒီဘယ်လိုပြောမလဲကျွန်တော်အဲ့ဒါကြblocks of letters လို့ပြောမှာပေါ့ဒီစာတွေစုထားတဲ့ဟာပေါ့ဗျာဥပမာကျွန်တော်ဒီ string ကိုရေးရမယ်ဆိုရင်ကျွန်တော်ကဒီ quotation marks နှစ်ခုနဲ့ရေးပေးရတယ်ဥပမာကျွန်တော်နာမည်ဆိုရင်ရှင်းတန်တော့အဲ့လိုပေါ့အဲ့လိုရေးပေးရတယ်ဒီ character ကျတော့ကျွန်တော်တို့က single quotation marks နဲ့ရေးပေးရတယ်ဒီနှစ်ခုထဲမှာတစ်ခုချင်းစီလိုက်ထည့်ရပါတော့ double quotation marks သုံးလို့မရဘူး character မှာဆိုရင်အဲ့လိုတော့ခွဲတည်ထားဖို့လိုလိမ့်မယ်ပြီးတော့နောက်ထပ်ကျွန်တော်တို့က integer ကိုလည်းသုံးချင်တယ်ဒါပေမဲ့အများကြီးလည်းဆက်နေတယ်ဆိုရင် long ဆိုရဲ data type တစ်ခုကိုသုံးလို့ရသေးတယ်ပြီးတော့ long ထဲမှာမလောက်သေးဘူးဆိုရင် long ဆိုပြီးတော့နောက်ထပ် data type တစ်ခုကိုလည်းသုံးလို့ရတယ်ပြီးတော့ကျွန်တော်တို့ဒါ integer လောက်လည်းမရှိချင်ဘူး integer ပဲသုံးချင်တယ်ဆိုရင် short ဆိုရဲ data type ကိုလည်းသုံးလို့ရတယ်ဒါပေမဲ့ဒါတွေကသုံးတာအင်မတန်ရှားပါတယ်အခုနောက်ပိုင်းသုံးတာတော့မတွေ့ရတော့ပါဘူးဒီတခြား basic ဘက်မှာတော့မသုံးတာပေါ့နော် advanced ဘက်မှာဆိုရင်တော့သုံးနိုင်ပါတယ်အဲ့ဒါတည်ထားဖို့ကတော့လိုအပ်ပါတယ်အဓိကကတော့ basic ဘက်ကတော့ဒီဟာတွေပေါ့နော် integer float double boolean character string ပြီးတော့ကျွန်တော် null ဆိုတာတစ်ခုရှိသေးတယ် null ဆိုတာဘာကိုပြောရလဲဆိုတော့ no value ဘာမှမရှိဘူးပေါ့data type တွေကတော့ဒီလောက်ပဲနောက်ပိုင်းကျမှ array တို့ pointers တို့ကတင်ရမှာပေါ့နော်basic data type အနေနဲ့ကတော့ဒီလောက်ပဲဆိုတော့ data type တွေကိုရေးမယ်ဆိုတဲ့ data type ကိုသုံးပြီး variables တွေကိုရေးလို့မဆိုဘယ်လိုရေးမလဲပထမဆုံးကျွန်တော်တို့က data type ကိုရေးရမယ်ပြီးရင်ကျွန်တော်တို့ကဒီကိုအသုံးပြုမဲ့ဒီ variables ရဲ့ variable နာမည်ကိုရေးရမယ်ပြီးတော့ကျွန်တော်တို့ကဒီ equal ဆိုရဲassignment operator ကိုသုံးပြီးတော့နောက်မှကျွန်တော်တို့ရဲ့ value ကိုထည့်ပေးရမယ်ပြီးရင်ဒီC++ မှာ view site ပါသူက semicolon လိုအပ်ပါတယ် semicolon နောက်ဆုံးမှာမပါလို့မရပါဘူးအဲ့လိုရေးပြရပါတော့ဥပမာကျွန်တော်ဥပမာတစ်ခုရေးပြမယ်ဥပမာ integer age equal 17ဆိုပြီးပေးလိုက်မယ်
အဲ့ဒါကျွန်တော်ဒီမှာ data type အနေနဲ့မှာ integer ကိုသုံးတယ် variable တဲ့နေရာမှာဒီ age ကိုပေးထားတယ် value နေရာမှာ70ကိုပေးထားတယ်ဆိုတော့ကျွန်တော်တို့ဒါကို print ထုတ်ကြည့်မယ် standard output age ပြီးတော့ semicolon ကိုယူဆိုင်ပါနော် semicolon မပါလို့မရအောင် okay print ထုတ်ကြည့်လိုက်အောင် okay 70ဆိုပြီးထွက်လာတယ်ဆိုတော့ဒါကတော့ဒီ variables တို့တာပေါ့နော်ကျွန်တော်နောက်ထပ်ဟာ data type ပြည်တော့ဆိုလို့ပြ sorry data type ပြည်တော့ store လုပ်ပြပါမယ်ဒီ float float fl number equal 8.6 sorry double dl number equal double ကတော့ float တဲ့များဆန်နေပြီးတော့ character ထားကြ grade ဆိုပြီးလာမယ်ကျွန်တော် a ရရဆိုရင် a ပေါ့ပြီးရင်ဒီ string ရေးမယ်ဆိုရင်တော့ရှေ့က standard ထည့်ပြရတယ် standard string name equal in that tone ပြီးတော့ boolean ထားတော့ is coding funny okay true ကျွန်တော်ခုနပြောသွားသလိုပဲ character မှာဆိုရင်ရေးတော့မယ်ဆိုကျွန်တော်က quotation mark single quotation mark ကိုသုံးပေးရတယ် string ဆိုရင်တော့ double quotation mark ကိုသုံးပေးရတယ် okay ကျွန်တော်အကုန်လုံးကို print ထုတ်ကြည့်လိုက်ရအောင်ကျွန်တော်ဒါကို copy ကူးပြီးတော့ ageနေရာမှာ fl number ဒီနေရာမှာ dl number ဒီနေရာမှာ grade ဒီနေရာမှာ name နောက်ချ it's golden funny ဆိုတော့ဒီလိုမျိုး print ထုတ်လိုက်မယ်ဆိုရင်ဘယ်လိုထွက်လာမလဲချက်ကြည့်အောင် okay ဒီမှာရောနေရပေါ့နော်အကုန်ရောနေရဆိုတော့ကျွန်တော်တို့တစ်ချောင်းနဲ့တစ်ချောင်းခွဲခြင်းတယ်ဆိုရင်ဒီနောက်ကနေပြီးတော့အဲ့လိုခွဲလို့ရနှစ်နည်းရှိမယ်ဒီ standard endl n line ပေါ့နော် standard n line ဆိုတဲ့နည်းနဲ့ခွဲလို့ရရှိမယ်ပြီးတော့ကျွန်တော်တို့ဒီquotation mark ကိုသုံးပြီးတော့ဒီ backslash forward slash လား backslash လားမသိဘူးဗျာအဲ့ဒါနဲ့ n နေနဲ့ပေါ့နော်အဲ့လိုရေးပေးရတယ်ရှိရယ် okay ကျွန်တော်နှစ်ခုလုံးကိုတော့သုံးပြမယ်တချောင်းကြော်စီသုံးပြမယ်ပေါ့နော်အတူတူကတော့အတူတူပါပဲ okay ကျွန်တော် print ထုတ်ကြည့်လိုက်မယ် okay အဲ့ဒါတချောင်းစီထွက်လာပြီ a ဆိုရင်70 fl number 6.8.6 dl number 8.15464 grade a name ရှင်းတန်ထွန်း is coding funny true ပေးထားတဲ့အတွက်ဒီမှာ1ထွက်တယ်တကယ်လို့ဒီမှာကျွန်တော်တို့က false ပေးလိုက်မယ်ဆိုရင်0ထွက်ပါလိမ့်မယ်okay ဒီမှာ0 okay ဒါတော့ data type တွေနဲ့ variable တွေကို store လုပ်တာပဲဖြစ်ပါတယ်